မနာမယ်ရောရမိုးထပ်ပါညီမတော့ YTV Free to Wear Channel က TV Presenter တယောက်ပါမိန်းကလေးတယောက်အတွက် Fashion ဆိုတာကကိုယ့်ရဲ့ကိုယ်ပိုင်ယဉ်ကျေးမှုတွေကိုယ်ပိုင်ယုံကြည်မှုတွေကိုယ့်ရဲ့အန်တီးမှုတွေကိုပေါင်းစပ်ထားပြီးတော့ရရှိတဲ့ပျော်ရွှင်မှုတစ်ခုလို့ထင်ပါတယ်အတိုင်းဆုံး Brand ဆိုရင်တော့ Brand အတိအကျမရှိပေမဲ့ကိုယ်ပေးရတဲ့ဈေးနှုန်းနဲ့ပြန်ရတဲ့ Quality တိုင်းညီမှုရှိမယ်ကိုတွေ့လဲလှနိုင်မယ်အဆင်ပြေမယ်ကိုသွားတဲ့နေရာနဲ့လည်းတိုင်းညီမှုရှိမယ်ဆိုရင်ဘယ် brand ကိုမဆိုချိန်နဲ့တက်ပါတယ် style ဆိုရင်တော့ကိုသွားမယ့်နေရာကိုတက်ရမယ်ပွဲပုံမူတည်ပြီးတော့ live ဖတ်မှုရှိအောင်အမြဲတမ်းပြင်ဆင်သွားဖြစ်ပါတယ်ကိုပိုင် style ဆိုရင်တော့ချစ်စရာလည်းကောင်းမယ်ယုံကြည်မှုလည်းရှိနေမယ် style မျိုးလေးတွေကိုပို့ပြီးတော့ချိန်နဲ့တက်ပါတယ်အတွက် fashion tip နေနဲ့အကြံပေးချင်တာကတော့ကိုယ်နဲ့လိုက်ဖက်မှုရှိမယ်ကိုယုံကြည်မှုရှိစေမယ်အဝတ်အစားကိုရွေးချယ်ပြောဝတ်စင်မှာကိုယုံကြည်မှုရှိမှကိုယ့်ရဲ့အလှပို့ပြီးတော့လူသားထဲမှာပေါ်လည်နေမှာဖြစ်တဲ့အတွက်ကိုယ့်အတွက်တတောင်တတာနဲ့ယုံကြည်မှုဖြစ်စေမယ် fashion မျိုးကိုရွေးချယ်ပါလို့အကြံပေးချင်ပါရှင် Last year it's all the lies